ဆာလံကျမ်းခန်းကြီး28အငယ်1မှ5ကျွန်ုပ်ဤကြောက်ဖြစ်တော်မူသောဒါဝိဒ်ဖျားကိုရောကိုအကျွန်ုပ်အော်ဟစ်ပါ၏မထူးဘဲနေတော်မူပါနှင့်မထူးဘဲနေတော်မူလျှင်အကျွန်ုပ်သည်တင်းကြင်တွင်သည်သို့ဆင်းသောသူကဲ့သို့ဖြစ်ရပါမည်ကျွန်ုပ်သည်တန်ရှင်းသောဗျာဒိဌာနတော်သို့လက်ကိုချီ၍ကိုရောကိုအော်ဟစ်သောအခါအကျွန်ုပ်တောင်းလျှောက်သောအတန်ကိုနားထောင်တော်မူပါအိနီးချင်းအကျိုးကိုဖြစ်စည်းလိုသောစိတ်နှလုံးရှိသည်နှင့်လောကဝတ်စကားကိုပြောတတ်သောသူသည်ဟုသောဆိုးရုပ်သောမူမတရားသောအမှုကိုပြုတတ်သောသူတို့နှင့်အတူအကျွန်ုပ်ကိုတွေးဆောင်တော်မူပါနှင့်သူတို့ကျင့်သောအကျင့်တလေဆိုးရုပ်သည်နှင့်အညီအကျိုးပြစ်ကိုဆက်ပေးတော်မူပါသူတို့ပြုမူသည့်အတိုင်းဆက်ပေး၍အပြစ်နှင့်အလျောက်စီရင်တော်မူပါသူတို့သည်သာရဖျား၏အမှုတော်ကို၎င်းလက်တော်နှင့်ပြုပြင်တော်မူရာကို၎င်းမမှတ်ကြသောကြောင့်တည်ဆောက်တော်မူဖြိုဖျက်တော်မူမည်အငယ်6မှ9သာရဖျားသည်မင်္ဂလာရှိတော်မူစေတည်းငါတောင်းလျှောက်သောအတန်ကိုနားထောင်တော်မူပြီးသာရဖျားသည်ငါ၏ခွန်အားပလတ်ငါ၏အကွယ်ကာဖြစ်တော်မူ၏ငါနှလုံးသည်ထိုဖျားကိုကိုးစား၍ငါကိုဆောင်းမတော်မူသောကြောင့်ငါနှလုံးသည်ရွှင်လန်းလျက်ရှိ၏။တည်ချင်းဆိုလျက်ဂုံတော်ကိုငါချီးမွမ်းမည်။ဒါဝရဖျားသည်မိမိလူစု၏ခွန်အားပလဖြစ်တော်မူ၏။အထံတော်၌ဘိသိက်ခံတော်သူ၏ကဲတင်ချင်းအကြောင်းကိုခိုင်ခန့်မြဲမြံစေတော်မူ၏။ကိုရော၏လူစုကိုကဲတင်၍အမွေတော်ကိုကောင်းရှိမင်္ဂလာပေးတော်မူပါ။သူတို့ကိုအုပ်ထိန်း၍ဒါဝရချီးမြှောက်ခြင်းရှိစေတော်မူပါ